ားလုံးပဲမင်္ဂလာပါခင်ဗျာယခုတစ်ခေါက်ဖတ်ပြချင်တဲ့ဇာတ်လမ်းလေးကတော့စိုင်းစရာနေဝင်းကြီးရေးသားထားတဲ့ရာဇဝတ်ဘေးဆိုတဲ့စုံထဝိတုဇာတ်လမ်းလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာပြင်းမကုန်းရွာနဲ့စင်သေးကုန်းရွာမှာလေးမနီးပါးခန့်လောက်ဝေးပြီးရွာနဲ့ရွာအခု၌ကျွေးနွားစကြက်တော်ကြီးရှိလေသည်ထိုကျွေးနွားစကြက်တော်ကြီးကကျူပင်ကိုင်းပင်ရင်းပင်ဆောက်ပြားပင်ပြင်းမပင်ကြေးပင်တခွက်ပင်တို့နှင့်စူးချစ်တော်စိတ်နံတော်ပြီးဆက်တော်ကြီးများကခြုံတော်ကြီးများဖြစ်ပြီးဟီးတိုက်အောင်တော်ထူလည်းရှိသည်မိတိနေရာကိုကြည့်ကြည့်တော်ကြီးကမျက်စိတစုံတက်မြော်တခေါ်ပြင်းမကုန်းရွာနှင့်စင်သေးကုန်းရွာတို့သွားမိဆိုလျှင်ထိုတော်လမ်းမကြီးထံမှဖြတ်သွားရပြီတရွာနှင့်တရွာကူးရင်လူသွားလမ်းလေးနှင့်လှဲလမ်းလေးတလမ်းရှိပြီသည်ထိုလမ်းလေးမှဘေးပညာကတော်ကြီးမြင့်မင်းအယောင်းဝယ်များနှင့်ကိစ္စဝိစာများရှိပါကထိုလမ်းမှသာသွားကြပြီ။ရွာနေရွာကြားတွင်တာပုံတိုက်နယ်မြို့နယ်လေးနှင့်ကျို့လေးပင်ရွာကြားမှဖြတ်တန်းစီစဉ်လာသည့်လေကျတူးမြောင်ယိုကြီးတစ်ခုရှိသည်။အကျယ်ပေ30ခန်းလောက်ရှိပြီးအနက်15ပေခန်းလောက်ရှိ၏။ထိုတူးမြောင်ကမိုးရွာတီ၌သာရေစီးလေးရှိ၍ယခုလိုနှွေကာလာမြို့၌ရေများခန်းချောက်က6တယောက်နေတတ်ပြီသည်။ထိုရိုးမြောင်းကိုမိုးရသည့်ရေစီးဆဲကာလ၌အလွယ်တကူသွားလာကူးတန်းနိုင်ရန်ဝါသရာလေးတစ်ခုပြုလုပ်ထားကြ၏။တနည်းထိုသရာ၏ပြင်းမကုန်းရဖက်အကူးထိတ်၌အသက်50ပတ်ဝန်းကျင်ခန့်လူကြီးတယောက်နှင့်အသက်30အရွယ်လူလတ်တဦးတို့တနက်ဒဏ်ရာများနှင့်တေဆုံးနေလေသည်ကိုအထမ်းရွက်တို့နှင့်ဈေးရောက်ကြသောလင်မယားနှစ်ယောက်ကတွေ့ရှိခဲ့ကြလေသည်။ထို့ကြောင့်ပြင်းမကုန်းအုပ်စုရရကဥက္ခရာဟာတည်င်းပေးသည့်ဖြင့်ရရကဥက္ခရာမှတက်ဆန်ရနန္ဒလင်းရဲတပ်ဖွဲ့စခန်းသို့ဆက်လက်တည်င်းဖို့တိုင်တန်းရလေ၏ညနေ3နာရီလောက်တွင်စခန်းမှဦးတန်းစိန်နှင့်နေထိန်မြို့ပေါ်ဆောင်တော့ခေါင်းဆောင်တူရဲအုံတောင်းခေါင်းဆောင်တို့ရဲတပ်ဖွဲ့ဝင်တို့ရောက်လာကြပြီလင်ရဲလုံထုံလုံးဤအတိုင်းဆက်လက်ဆောင်ရွက်ကြလေတော့သည်တူရဲအုံတောင်းနှင့်နေထိန်ရဲတပ်ဖွဲ့ဝင်အချို့ကအလောင်းနေသာတန်ရာတန်ချက်ပတ်ဝန်းကျင်အခြေအနေတို့ကိုစနစ်တကျစစ်ဆေးဆောင်ရွက်၍တပ်သေးခံပစ္စည်းတစ်ခုခုများတွေ့လို့တွေ့ညာပိုက်ဆိတ်တိုက်ရှာဖွေကြရင်အလောင်းကိုဓာတ်ပုံမှတ်တမ်းများလဲတင်လဲရှိလေ၏ရဲဥစခန်းမှူးတန်းစိန်ကရရကဥက္ခရာဦးမြတာနှင့်တူအလောင်းကိုတေချာစွာစစ်ဆေးရင်းတိလို့တမျှကိုဥက္ခရာအားမေးလဲရှိ၏အလောင်းနှလောင်း၏ထူးခြားမှုမှာအကြီးဆုံးလူ၏အလောင်းအားလက်ပြန်ကျိုးတုပ်လျက်နှင့်တွေ့ရပြီတန်ရာကတေသူဤရှိမှရင်ဝတဲ့တဲ့သို့တနက်ဖြစ်ချိန်ရွယ်ပြတ်သက်ထားခြင်းဖြစ်၍လူငယ်၏အလောင်းများမှမူကြိုးချီရာတုတ်ရာလုံးဝမရှိပေတနက်တန်ရာကနောက်မှပြစ်ခတ်တက်ဖြတ်ထားသောအနေအထားဖြစ်နေခြင်းဖြစ်ပေ၏ထိုထူးခြားချက်နှစ်ခုကိုရဲဥစခန်းမှတန်းစိန်ကမှတ်တမ်းတင်ရင်ဥက္ခရတေသူတွေကဘယ်သူဘယ်ဝါဆိုတာမသိဘူးလားဗျဟုမေးလိုက်လေသည်သိပါတယ်စခန်းမှကြီးအကြီးဆုံးလူကဥတော်ကလို့ခေါ်ပါတယ်။ရက်ကြီးမှာတော့ကြီးရသက်တူပါ။လေတွေကိုင်းတွေအမြောက်များနဲ့ငွေတူပေးစားနေတဲ့သူပါ။ဟိုရှိကစင်သေးကုန်းရွာကပါ။လူငယ်ကတော့သူ့ရဲ့မွေးစားသားဆိုရင်လည်းမမှားပါဘူး။အသက်20လောက်မှအဖေရောအမေရောဒီတူးမြောင်းမှာရင်းနေတည်ဆုံးခဲ့ကြလို့အဲ့ဒီချိန်ကစားဥတော်ကမိုးမိုးခ၊နှွေနှွေခနဲ့ခေါ်ယူကြွေးမွေးပြီးခိုင်းစီထားတဲ့ကလေးဆိုပါတော့သူနမည်ကတော့ကျွန်တော်ကောင်းကောင်းမသိဘူးခမညာ။ဥက္ကဋ္ဌကစကမ်းမှုရဲဟုတ်တန်းစိန်အမိကိုသူသည်တမျှဖြေးချနေသည်။သူတို့ရဲ့အခြေအနေလေးတွေလည်းပြောပါဦးဥက္ကဋ္ဌ။ကျွန်တော်အမြင်ကတော့အားလုံးကလူကောင်းတွေပါ။ဥတော်ကဆိုရင်ငွေတို့ပေးစားတယ်ဆိုပေမဲ့မရှိစင်းသားတွေပေါ့အလွန်တနာသက်ကြောင်းကိုချင်းစာတရားအပြည့်ရှိကြောင်းယတနာသုံးပါးကိုကန်ရှံပြီးဘာသာရေးသာသနာရေးအတွက်တက်တက်ကြွကြွဆောင်ရွက်လေးရှိကြောင်းနမည်ကြီးပါတယ်လူငယ်ရဲ့အနေထားကရောလူငယ်ပြီပြီအနေအပါတောက်တတာကလွဲလို့တခြားဘာသတင်းမှတော့မကြားမိပါဘူးစကမ်းမှုကြီးဟုတ်ကဲ့ထိုခိုက်ဒူရဲကိုအုံတောင်းရောက်လာပြီအမှုမှန်မပေါ်ပေါက်မိအတွင်းသတင်းလုံခြုံမှုပေါက်ကြားမိဆိုသည့်အတွက်စကမ်းမှုရဲကိုတန်းစင်ဟာအများမသိနိုင်စေရင်လှုပ်ဝက်နည်းဖြင့်တရင်ပုတ်လိုက်လေသည်စခန်းမှုကလည်းတစ်ချက်မြပြုံး၍ခေါင်းဆက်ခနဲညှိမ့်လိုက်လေ၏ထို့နောက်နေထိန်ခေါင်းဆောင်တူရဲကိုအုံတောင်းလှုပ်ဝက်တင်ပြတရင်ပုတ်ချက်များကို
အရက်သားများမသိစေရန်စစ်ဆေး၍အားရကြည်နှံလောက်တွင်နှင့်ဟုတ်ခရကြီးဒီလောင်းတွင်မြို့ပုတ်ဖို့ကူညီပါဦးဗျာဟုပြောလိုက်လေ၏စင်သေးကုန်းရွာသို့စခန်းမှုရဲအုပ်တန်းဆယ်နှင့်အဖွဲရောက်တော့ညနေ9နာရီခန့်လောက်ရှိနေပြီဥတော်ကား၏အမျိုးသမီးဒေါ်မာအေးကရဲတပ်ဖွဲ့ဝင်များကိုမြင်လိုက်ရသည့်နှင့်တစုံတရာအကြောင်းထူးပြီးအထင်နှင့်အိမ်ရှိပြေးထွက်လာသည်ဘူကြီးတို့ဘာကိစ္စရှိလို့ပါသလဲရှင်ဟုလေအလောသုံးစင်မိလိုက်၏စခန်းမှုကစိတ်အေးအေးထားဖို့အကြောင်းပြော၍ဥတော်ကားနှင့်သူစီရင်ကပြင်းမကုန်းရွာဖက်အကူချောင်းအတက်၌တနတ်ဒံယာများနဲ့တည်ဆုံနေကြောင်းအချင်းယုံ၍ပြောပြလိုက်သည်မှမျောလင်းသောစကားကြားလိုက်သည့်အတွက်တော်မာအေးကရင်ဝါသို့လက်နှစ်ဖက်နှင့်ပြည်ရင်ဖြစ်မှဖြစ်ရလေကိုတော်ကရင်အမလီကျမယောက်ျားသူတော်ကောင်းကြီးကိုဘယ်လိုလူတွေကများတတ်လိုက်ပါလေသူတော်ကောင်းကြီးရင်ဖြစ်မှဖြစ်ရလေရင်ဟုအော်ဟစ်ငိုယူလေတော့သည်တော်မာအေးငိုတန်ကြောင့်ဥတော်ကား၏တာသမီများနှင့်အနီးပတ်ဝန်းကျင်အိမ်များမှပြေးလာကြလေ၏အဖြစ်မှန်ကိုကြားလိုက်ရသည့်နှင့်ကဘာပြတ်မတတ်ငိုယူကြလေတော့သည်မနက်9နာရီလောက်ကလဲရင်လေးမှတက်သွားတဲ့ပြီကျော်နဲ့ပြီချစ်တို့ရောက်လာပြီဆိုတဲ့ကတခုခုများဖြစ်ပလားလို့တွေးတော့တွေးမိတာကျမကတော့နွားတွေပြန်လာပုံထောက်ရင်လဲကဖြုတ်ပြီးနွားတွေလွတ်ထားသောပြန်ပြေးလာတယ်ထင်တာအခုတော့ကျမထင်တယ်လို့မဟုတ်ဘဲကိုကျိုးနဲပါပေါ်လာကျေးဇူးရှင်ကြီးရဲ့ဒေါ်မာအေးကရင်ပတ်စီသည်အာရဘာရဆက်လက်ငိုကြွေးနေသည်စခန်းမနဲ့အဖွဲကမိသည့်စကားများမပြောဘဲတော်မာဤငိုတဲ့များကိုနားထောင်ရင်ရောက်လာသည့်သူများကိုအကဲခတ်နေလေ၏ခဏအတွင်းမှပင်လူတွေကတရွာလုံးလိုလိုဖြစ်သွားသည်ညကအိမ်မက်မက်တာအိမ်မက်တွေမကောင်းလို့မသွားပါနဲ့ဆိုတာကိုမိမစကားတော့နားမထောင်ဘူးသူရင်ငါစကားနားထောင်တော့အခုလိုတော်တော်နှစ်ယောက်စလုံးတေးရပြီမဟုတ်လားကျမဘယ်လိုဖြေရမလဲကိုတော်ကရင်တော်မာဤကတော့ပြောလိုက်ငိုလိုက်ရော့ကော့လုပ်ထားပါစခန်းမှုဒူရဲအုံတောင်းကိုခတ်တူတူပြောလိုက်သည်ဒူရဲအုံတောင်းကပြုံး၍ခေါင်းတစ်ချက်ညှိလိုက်သည်ဘူကြီးရဲ့ကျမယောက်ျားကိုကဲပါဦးကျွန်တော်တို့လည်းစိတ်မကောင်းပါဘူးဗျာခုသူတို့ဘယ်မှာလဲဟမ်အခုတော့အလောင်းတွေကိုမြှုပ်ပို့လိုက်ပါပြီလိုအပ်တဲ့စစ်ဆေးမှုတွေဆရာဝန်စစ်ချက်တွေပြီးရင်တော့ပြန်ယူလို့ရပါတယ်ဗျာဒေါ်မာအေးကငုံနေရင်မှစခန်းမှုကိုမေးလိုက်သည်စခန်းမှုရဲအုပ်တန်းစင်ကလည်းတကယ်ပင်ကူညီမိဖြစ်ကြောင်းစာနာစိတ်နှင့်ပြောကလိုအပ်သမျှမေးဆန်းစစ်ချက်ယူ၍စခန်းသို့ပြန်ခဲ့ကြလေ၏စခန်းရောက်တည်နှင့်သူသိမ်းဆည်းလာခဲ့သည့်တေဆုံးလူငယ်၏အိတ်ထဲမှရရှိသောစာလေးတစ်စောင်နှင့်အလောင်းတွေဘေးမှတွေ့ရသည့်ဆေးပင်းလိပ်တို့ကိုသူရဲအုပ်အုံတောင်းကစခန်းမှုအားအပ်ရင်းရှင်းပြလိုက်၏ဒီဆေးပင်းလိပ်တို့ကအလောင်းနှလောင်းဘေးမှတွေ့ရတာပါဆရာထူးခြားလို့တင်းလာခဲ့တာပါဒီလူတတ်မှုနဲ့ဆက်ဆက်ပတ်သက်နိုင်ပါတယ်ဒီစာလေးကတော့တေသူလူငယ်ရဲ့အင်းကြီးအိတ်ကတ်ထဲကရတာပါနောက်ပြီးဒူရဲရောအုံတောင်းကြီးစကားမဆက်မီစခန်းမှုကဗါလဲတောင်ကုန်ထဲမှာမြင်းခွာရတွေရှုပ်ရက်ခတ်အောင်တွေ့ကြောင်ပြောမယ်မဟုတ်လားဟုဖြတ်မိလိုက်လိထို့နောက်တစ်ဆက်တည်းကျွန်တော်လည်းတွေ့တယ်ဗျကျွန်တော်သတိထားမိတယ်မြင်းဟာနောက်ကျောင်းကလိုက်လာပြီးနောက်ကျောင်းပဲပြန်လှည့်သွားတယ်လေဟုပြောလိုက်လေဒီဒူရဲအုံတောင်းကစခန်းမှုကိုအထင်ကြီးသည့်မျက်လုံးများနှင့်ကြည့်လိုက်ဤနောက်ပြီးအဲ့ဒီမြင်းဟာခြေတစ်ဖက်စာနေတဲ့မြင်းဗျဟုစခန်းမှုကဆက်ပြောလိုက်ပြန်သည်ဘယ်လိုကြောင့်ပြောနိုင်တာလဲဆရာဒူရဲအုံတောင်းကနားမလည်သလိုမေးလိုက်ဤထို့အခါစခန်းမှုရဲအုပ်တန်းစင်ကပြုံး၍ပခုံးတစ်ချက်တွန့်လိုက်ရင်အဲ့ဒါတော့ reasoning ပေါ့ဗျာဟုဆိုလိုက်ရင်ဒီလိုဗျအဲ့ဒီမြင်းချေရာတွေထဲမှာခွာတစ်ဖက်ချတဲ့နေရာကမြေနဲ့ထိုင်ကလွယ်ပြီးခြေရာမထင်ဘူးဗျမျက်စိကစားလိုက်တော့လာရလန်းတက်ရလန်းတွေမှာအဲ့ဒီပုံစံကိုသွားတွေ့ရတယ်အဲ့ဒီမြင်းသာလူတက်မှုနဲ့ဆက်ဆက်နေမယ်ဆိုရင်တော့ဒါအကောင်းဆုံးအထင်ရှားဆုံးတဲလွန်စာကြည့်ပဲဟုဆက်ပြောလိုက်၏ထို့နောက်စခန်းမှုကစပွဲပေါ်လက်ကင်ပွားနှင့်အုတ်တင်ထားသည့်ဆေးပင်းလိပ်တို့နှင့်စာရွက်ခေါက်လေးကိုကြည့်လိုက်ကခေါင်းတစ်ချက်ညှိလိုက်ပြီးခေါက်ရိုးပင်မကြိုသေးသောစာရွက်ခေါင်းလေးကိုဖွင့်ဖက်လိုက်သည်စာမှာသွေးများဆုံးပြည့်နေသည့်ဖြင့်မနှဲဖက်ယူရလေ၏တောက်ထိန်ငါတို့စီစဉ်အားလုံးပြီးနေပြီမင်းဖက်ပဲကျန်တော့တယ်ဒါပဲ
sama tu tu lebi di. Jadi ini amine niya lay sale ma bahsi bi. Sago tungda baga tau tin suduga udah gay seinga dua. Kuye kuda kisa pinan lu amune le sasa nijau sekarang muka dari bulan mibi. Udah gay ne tau tin tu ti sum muka. Amu me potau ya nai luai melulu ne cia le biao jilai naudu lu pinia iya. Sekamu nepe lewasa cipta sani do minggu syaja bime, bawen jenai tolo mimiu gamasi, sendego jubin sekai, tawnya do pongsu su juamnya nai minjui si dole, cipta sajo nido tolo mimiu syaju mduji, tawten isaya lila jaro kadule, tawten yakulami nuyadi nai, mema yumi jama luyui lila yamaya di dua. Mema yuyang jauh ni sesuai, asyik semia bini bipe jauh, jadi dosa huye dah, mai yuyang rom lupi ni ya bi. Naudaku ga, sebin lay do kisa, sebin lay do kisa ni pada yu le, sendi gong yuan nai, sebin lay do tau du duga ado mian di, jua si luji ado mian mian, sebin lay tau jadi, dia matu tu lupi ni di, atama le iamu bobo ye, nyong jaca tu bita depe. Sekarang mudah sen, amu memotoh bau-bau naya, adui kau kong-kong ni, senza ni ali. Doa mai biasa ngaji tangguh, adan panla ke dole. Niaga ini muda, ini tu makalum tua panai suraku, mema sekarang nam tangguh, tu yang sekarang nam tangguh, kulo dorun ya lo, tiya bi mau la. Cuma belu piya malay kudo gaye, hudi tu cha domlo, adan ngah lelu, bahamya matu cha. Akeh juga tu yang apa tu tahu tak mesti, ada siapa jangan ikhaya baga, lagau thamah ya si do sana sesuai, ada ibu demiu kau yunan dole, jauh do tahu tengah le, tapi mu tu cha naisya le masih dulu pi tua ya bi, tu jauh nausong songpi cakap kuku cha lai li di, tu songpi cakap le, pi tu ya dapat miu nemu, tu ya mu dapat teh, kau dan tua ya yu asih yang kah lai li di. Sinti gong yuai yi yuai le ta yu lambo nai, ta ta na na wu sin ta do lu diao, de yu lue yi de longgu lue yu xiao la ni di. Ata li se kan lao ta si omi pi bi, piat la ta ma bong si bi yi. Sinti gong yuai ma, yuai le nai ta yu ji po ta do jau, yuai dan te ta yu ga mien ni di. Na pa dan mien na chen sai, yuai dan pi do le, da dan ne da dan ga gai de ya kan lao wei li yi. Toduga tayo bo xiao yin, ee miya gu le miya si gaza le si di, ee nda ee ngu shane di bongsa miu pi di. Yua yi dongbu nabong kan lao yao di ne, lanbo na duya do gali diya gu, udo ga ee ngu mi yui lai bu kan di pi, gali ga do ma ee ngu gu dai lai bu di. Ee yao di ne gali ga do ma ee a. Di ee de ga a yi ma ee do ee ngu mi lu jino lai bu ra, ผู้เบี้ยวยี่เอเดกูเลยแต่อุยตัวกายอันมีดมีเบี้ยหูเบี้ยวบีท้าเกะกะเพียงตัวเลยโอ้ลาเกะไทยมาโดมาเอกาเอเดกูขอไล่ดีที่ว่ากูเงี้ยงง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 ง
က်တော်ဟုမေးလိုက်လေ၏ထိုကားဒေါ်မာအေးကတရှုံရှုံငူရင်မဲဦးလေးမရှိတော့ဘူးတငယ်ရဲ့တေပြီးဟုပြောလိုက်လေသည်ဟာဟုတ်လားဘာယောဂနဲ့တည်တာလဲတော့ကြားရတာစိတ်မကောင်းလိုက်တာဦးလေးနဲ့မတွေ့ရတာကြာလို့လမ်းကြုံဝင်လာတာမှပဲတည်တာကတော့ရိုးရိုးယောဂနဲ့တည်တာမဟုတ်ပါဘူးကွယ်ပြေးမကုန်လေတန်းငယ်ရွာတွေဖက်အိမ်ကတူရင်ခါနဲ့ရစရာရှိတဲ့ကျွေးလေးတွေတိမ်းရအောင်သွားရင်သူမျောင်းယိုးမှသူများအသက်ခံရတာပါဟုငိုရှိုက်ရင်ပြောလိုက်သည်ဟာကြားရတာစိတ်မကောင်းလိုက်တာတို့ရင်ဘလောက်ကြာပြီလဲကျွေးတောင်းအပြင်ပတ်စံလိုချင်လို့လမ်းကတက်တက်ဆောက်တက်တာနဲ့သူတွေနော်အဲ့တကလည်းစိတ်မကောင်းသလိုပြောရင်ဝေဖန်လိုက်သလားတာတာလောက်ပဲရှိပါသေးတယ်တငယ်ရေတက်တာကတော့ဘာဖြစ်လို့တမ်းမှန်းမသိပါဘူးကွယ်ကျွေးတောင်းသွားပဲတည်တာလားအပြဲမတည်တာလားမပြောတတ်ပါဘူးအိုးသူရင်ငှားရော
都来阿达看亚来过，没有来提亚达个来都讲话白过。那老妈没嘛就话无，来人哎，别嘛公派个追追过，七千多当铺都啰嗦啦哩。那那瑞叔，都么来年多路手臂，二弟你嘛追当铺天飘路，没有来嘞都阿那未来多啦。别嘛别阿留哩耶，大车哎阿哦，得下巴里巴多的哩。哎阿罗巴别西嘛巴么多不，卡来所以没有来个，别多多水头过就多你家。二弟你家嘛，水头过种的大黑特别开大，把他妈罗走路倒么地吧乌。水头把抓回去拿，老尼玛得打他妈对路，他别开大个地呀啦！头前多蚂蚁一些多，这高楼是少票，某些票不带某些票呢，阿婆都乌要拉皮哩。一些多看那拉皮些户困倒来的，多蚂蚁个拉把些亏么该得把不户票个靠来里的，一天要的呢阿婆个，就个别点些吧。别的礼拜里没来嘛嘞，别的没咯，过干啥的？内面过地下了不？一的礼拜里楼顶来楼下了不？后边的片爱得个，阿多没吧啦？好的不？过干啥的？别表来嘛嘞？别的没看不了嘞，只能别把门户带动来里。多嘛一家嘞，俺也不随你的开幕，别的我们用到嘞，没撇里的。别的是阿家嘞，乌道家对手的家啥？各地好的片，多嘛一个用多里的。别的些铺个，多嘛一好比的呢。爱得不累了个，面大片好把米收比，生来好便宜。哦，那啥得着俺都个面工的个，好点好了，没来呢喏。地别的些个好了也行，最出我们呢，好么好，好你妈就没劲。别的些铺几个问着说，表你罗的。好吧嘞，小姐，小姐好了蛮吧嘞。这哪个面养活的嘛吧？面熟人就多干多，铺多嘛多，没水吧不？阿公喂吧嘞。喂嘛不？毛了他要了的面面啊，阿公我就背他哦。别的小姐个爱得过好比的呢，一天嘛变出多来的，来嘛不要的呢。别的好嘞，别的没了的面没奶嘛嘞。慢慢的别妈妈别把呢，妈妈别把户的舅舅熬到里头的，别的好别把嘞，别的我在那把住的两口吧，别的下去两把嘛表多少卡，多嘛一个爱的六年啊，等一个面养为了大姑，要东一时时内翁不贵，今年嘛嘞面内是的贵，户表来里，好个，第一年要到你们谁顾他吧嘞？地那的外个面对了经营不？头前前来一家好几轮他都有掉个嘞，后因台湾十来多的高来，第二台湾十来多的高来呢，都是悄悄收烟，随便来度面个，你的瞧呢，高来是里的。脑子里内多嘛爱一打，忙得来个，昨天嘛面会比面阳外老多，乌拉巴城可拉比十倍亿，乌拉巴嘛。乌道家的月老便是比大妈拖站都偏远，看那个个都都看看那片地，阿大牛月那看为家家呢，看伢都掉偏偏地，跑月的都来偏意，二代个面不啥好地的呢，都转来面瑞市场，当伢都要联系的，你个到钓场转来，没排队被他抢，阿六七八个来边米片抢表里意，二代个嘞来几米后阿抢边表里的。土亲，日本那个月台内的舅舅呢？别的好的，别的好的户，我抓到别的小铺子个，便要拉皮哩。乌拉巴也是呢，别的没路的面，别的没奶嘛嘞。慢慢人，不生的别妈妈别把奶户，我那边的撇。毛得来呢，爱得个，阿罗曼的别的小撇匠，吉普匠表弟对乌拉巴个谁问啥了个？别的没人对，两口来哩。别的些铺子个，乌拉巴伊啥的嘛，阿龙高将，第三的新苗个，我啥德格曼的别送对面撇将，好个，都不拉少那个头皮月，那么个级别，好罗的对，那么偷看来里的，乌拉巴个嘞，但愿喇叭好多，那么个偷皮来里的，别的些铺个，那么个级个，阿高女好多的撇，
ဥလာဘကဘေးဒင်ဆရာကိုအလွန်တဘောကျတော်လိမ့်ဤဘေးဒင်ဆရာနှင့်မောင်သိန်းလိုင်ပြန်တော်တော့ကဥလာဘနှင့်ဧည့်သည်တို့လည်းတောင်ရတော်ရတို့ငင်းကြည့်ရထွက်ခဲ့ကြလိမ့်ဤတောင်ရတော်ရတို့ရောက်သည့်နှင့်ကိုင်းခင်များတွင်လှုပ်ထားသောမြင်းများကိုဥလာဘနှင့်ဥလာဘ၏ညီဥမကားကလိုက်ပြသည်အစာစားနေကြသော19ကောင်လောက်ရှိသည့်မြင်းအုပ်ကြီးကိုဧည့်သည်ကတွေးသည့်နှင့်၎င်းမြင်းအုပ်တွင်ရှိတံမာလာသောမကြီးစေရောင်မြင်းကြီးကိုဧည့်သည်ကတဘောကျသွားလိမ့်သည်ဥလာဘ၏ကျွန်တော်တို့ဟိုမြင်းကြီးကိုကြိုက်သွားပြီဗျို့ဈေးဘလောက်ပြောလဲဟုမေးလိုက်လိမ့်သည်ထိုအခါဥလာဘကဈေးကိုထားပါအောင်မြင်းကိုတေချာကြည့်ပါအောင်ကတူရဲ့အဲ့ဒီမြင်းကြီးကလွန်ခဲ့တဲ့လကထူးထွင်းကြီးတဲ့ခြေချော်ကြလို့ခြေတစ်ချောင်းကောင်းကောင်းမတန်ဘူးဟုပြောလိုက်သည်ဖြင့်ရပါတယ်ဦးရဲ့ဈေးသာပြောပါကျွန်တော်တရိတ်ဆန်ဆရာဝန်နဲ့ပြပြီးဈေးကူမွေးပါမယ်ဟုပြန်ပြောလိုက်လေသည်ထို့နောက်မြင်းကိုဆင်ရင်ရိုက်ကတပတ်ခွာချိန်လိုက်လေ၏တပတ်တိတိကြာတော့နေ့တွင်ကဥလာဘနှင့်အဖွဲ့ကိုဥတော်ကားသို့တည်ဆုံမှုနှင့်ပတ်သက်၍ရဲကဖမ်းဆီးလိုက်လေ၏မြို့နယ်မှုရုံခန့်တွင်သို့စခန်းမှုရဲအုပ်တန်းစိန်အလေးပြုပြီးဝင်လာသည်အစီရင်ခံစာများထိုင်ဖက်နေသည့်မြို့နယ်မှုကစခန်းမှုအားမျက်မှန်ပေါ်မှကြော်ကြည့်လိုက်ကအမှုတွဲများကိုထပ်လိုက်ရင်အော်မောင်တန်းစိန်လာထိုင်ဟိဟူ၍ရင်းနှီးစွာဆိုလိုက်သည်စခန်းမှုရဲအုပ်တန်းစိန်မြို့နယ်မှုရှိစပွဲထိပ်ရှိလှုပ်နေသောကလထိုင်တွင်ဝင်ထိုင်လိုက်သည်ကဲဘာထုလဲလှုပ်ပါအောင်အဲ့ဒါပါပဲကိုယ်တိုင်လာစီရင်ခံတာပါမြို့နယ်မှုကျွန်တော်မြို့နယ်မှုစီအစီရင်ခံပြီးကတည်းကကျွန်တော်ကတေသူဦးတော်ကရဲ့တူဝန်ခွဲမြင်းကုံနယ်ဖြစ်တဲ့ဥဆောင်တူရဲအုပ်နယ်ထိန်ခေါင်းဆောင်ကိုဝန်းတောင်းကဘေးဒင်းဆရာဖိုးဖို့ဖြစ်တဲ့တေဥဆောင်နယ်ထိန်တက်ကြကြီးဆရာကြီးမြမောင်ကအယူဟန်ဆောင်ပြီးအချိတ်ဆက်မိမိလှုပ်ရှားခဲ့ကြပါတယ်ကျွန်တော်ကရာဇဝင်လူစုစရင်းနဲ့တိုက်ပြီးလူတတ်မှုမှာဖြစ်နိုင်ခြေရှိသူတွေကိုထောက်လှမ်းရင်းအခင်းဖြစ်ပွားရာနေရာမှာတွေးခေရတဲ့မြင်းခွာရတွေအရာမြင်းကိုစုံစမ်းဖော်ထုတ်ခဲ့ပါတယ်ဒူရဲအုပ်ကိုအုံတောင်းကတေသူဥတော်ကားရဲ့သူရင်ကတောက်ထိန်အိတ်ထဲကရတဲ့စာနဲ့ပတ်သက်ပြီးတိုက်နိုင်အောင်လက်ရေးပါရဂူစီတင်ဖို့လူစိုးစည်းဝင်တွေရဲ့လက်မှတ်တွေကိုပြူအားမြောက်နီးပရိယေတွေနဲ့ရယူခဲ့ပါတယ်နေထိန်တက်ချက်ကြီးကတော့အယူဟန်ဆောင်ပြီးအခင်းဖြစ်ပွားရာမှာတွေးခဲ့တဲ့ဆေးပြင်းလိတ်တူအတွက်တင်ကမကင်းတဲ့အိမ်တွေကဆေးပြင်းလိတ်တူတွေကိုဝင်ကောက်ခဲ့ပါတယ်အခုလက်ရေးပါရဂူကိုလက်ဝေဌာနကကိုအဖြေပြန်ကြလာပါပြီအားလုံးမှကျွန်တော်တို့ထင်တဲ့အတိုင်းပါပဲโอเคပါမြို့နယ်မူကြီးကစကမ်းမှုရဲဥတန်းစိန်အစီအခံနေဒီကိုခေါင်းတဆက်ဆက်ညှိ၍တဘောကျစွာနားထောင်နေသည်အဖြစ်ကဥလဘဆိုသူကဥတော်ကရဲ့သူရင်ကတောက်ထိန်ကိုသူ့သူမနဲ့မြှူပြီးဥတော်ကစီကရွှေထုတ်ကိုယူဖို့အားထုတ်ခဲ့တာပါတောက်ထိန်ရဲ့ပြောပြချက်ရာဥတော်ကဘဲသွားသွားရွှေထုတ်ကြီးပါတယ်ဆိုတာသူတို့သိထားကြပါတယ်။ဒါကြောင့်တောက်ထိန်နဲ့ချိန်ဆက်လို့စာရေးပြီးဥတော်ကကိုအပြင်ခေါ်ထုတ်ခိုင်းခဲ့ပါတယ်။တောက်ထိန်အိတ်ကတ်ထဲကရတဲ့စာဟာဥလာဘရေးတာပါ။တောက်ထိန်ကလည်းနောက်လာမှသူအိမ်ထောင်ပြို့တော်မှာဖြစ်တဲ့တွေ့ရစရာရှိတဲ့ကျွေးမိတွေကိုလောလောဆယ်သိမ့်ဖို့တိုက်တွန်းပြီးပြမကုန်းနဲ့စင်သေးကုန်းအကူတူးမြောင်းရိုးကနေစောင့်ခိုင်းပါတယ်။ဥတော်ကတို့လှဲရင်လေးနဲ့လာလဲလာရောဖန်ပြီးဥတော်ကကိုလက်ပြန်ကျိုးတော့ပစ္စည်းတောင်းပါတယ်ဒါပေမဲ့သူတို့ကရုပ်တွေဖြတ်ထားကြတော့ဥတော်ကဘယ်သူဘယ်ဝါဆိုတာတော့မသိပါဘူးပစ္စည်းကလည်းပါမလာတော့မပေးနိုင်ပါဘူးသူကလည်းအဲ့ဒီနေ့ကျမှစိတ်လေးတယ်ဆိုပြီးရွှေထုတ်ကိုထားခဲ့တာပါဒါတွေဟာဥလာဘပေးတဲ့ဖြောက်ချက်တွေပါခင်ဗျာဥလာဘတို့လည်းသူတို့လိုတာမရတော့စိတ်ဆူပြီးဥတော်ကကိုခြောက်လုံးပြူးနဲ့ပစ်တက်လိုက်ပါတယ်ဥတော်ကတည်ပြီးတောက်ထိန်အသက်ရှင်နေရင်တောက်ထိန်ကအဲ့ဒီအမှုကိုဖော်မှာဆိုးသွားတယ်ဥတော်ကတည်ပြီးတောက်ထိန်အသက်ရှင်နေရင်တောက်ထိန်ကနေပြဿနာဖြစ်နေတာကိုတွက်မိသွားတယ်ဒါနဲ့ပဲတောက်ထိန်ကပါနောက်ကနေပြစ်တက်ခဲ့ကြတာပါအစာဖြောက်လိုက်တဲ့သဘောပေါ့ဒါပေမဲ့အဲ့ဒီမှုနဲ့ပတ်သက်ပြီးတောက်ထိန်မှာအပြည့်ရှင်ပြီးလက်စဖြောက်ခဲ့ပြီးမြင်သူတို့စည်းလာတဲ့မကြီးစေးအောင်မြင်းကြီးထူးတွင်းထဲကျလို့လက်နာသွားတဲ့အတွက်တောင်ခုံပေါ်မှာထင်ကျန်ခဲ့တဲ့ချီရရီရဲ့ဥတော်ကနဲ့တောက်ထိန်လာကိုစောင့်ရင်းတောက်ခဲ့တဲ့ဆေးပြင်းလိတ်တို့ရဲ့နောက်ပြီးဥလာဘကိုရန်ရေးပြီးတောက်ထိန်ကိုပေးခဲ့တဲ့စာရဲကိုတော့သူတို့မဖြောင်းနိုင်ခဲ့ပါဘူးနောက်ပြီးအဲ့ဒီဥလာဘဆိုတာကရာဇဝင်လူစုပါမြို့နေမှု
အခုတော့သူတို့အားလုံးပြည့်မှုကျွန်းလွန်ကြောင်းဝန်ခံပြီးအချုပ်ထဲကိုရောက်နေကြပါပြီ။တကယ်တော့ရာဆွေဘေးဆိုတာပြည့်မွတ်နိုင်ကြောင်းအခုတော့သူတို့သိသွားကြပါပြီခင်ဗျာ။ဝန်ခံချက်ဖြစ်ရမှန်လေးတခုကအမီနာမနေရလိပ်စာများလွှဲပြောင်း၍ခန်းစားရေးဖွဲ့ခြင်းဖြစ်ပါသည်။ဟုတ်ကဲ့ပါခင်ဗျာ။ဒီနေရာလေးမှာပဲစိုက်စရာနေဝင်းညီရေးသားထားတဲ့ရာဆွေဘေးဆိုတဲ့စုံထဝိတုဇလန်လေးပြီးဆုံးလို့တော့ပါပြီခင်ဗျာ။နားဆင်ပေးသူအားလုံးကိုကျေးဇူးများကြီးပဲတင်ပါတယ်ခင်ဗျာ။